ตังเงินจีนว่าลงไปมิงลาวะ Animask anime ก็นี่เป็นจุดสุดท้ายไปเลยตอนนี้เนี่ยสามีแม่ Hidden Tension Only I Can Enter Episode 10 มาพี่ไปเลย Episode 10 มาเราเอลนาก็แต้มยาวหน่อยจังตาติดเชียร์ลูกจีนยาบี Noir ก็จีไลด์เอลลูก็ลีลาพี่นี่เขยก็ ลีลาก็ตัวกูตัวไม่สบายNoir ก็มีโน้ตพิมพ์ยาก็ เอลนาก็ตัวจีนเชียร์ยี่นี่เนี่ย Noir น้ำมาไปถ่ายมุกเปล่าเลยเด้อันนั้นจังลีลาก็Noir น้ำมาวินถ่ายเลยบีNoir ก็อุตันเทก้าอยู่จ้าลีดีก็มานาลูพี่นี่เขยก็เอลนาก็ตัวอุตันก็ลีลาอีกขี้พี่ไปกูตามมาเลยสูบีมีเลยเด้อกงลงก็ชิบูซันสูบีพี่เขยจ้าเลยอันนั้นจังตัวอุตันเลยชิบูซันชีร์อัมบูระดังอุทลาเขยบีแล้วมาเอ็มมาเนี่ยเมงลีดีก็ เอ็มมาเนี่ยเมงลีดีก็รอชิบูซันมาเปียบูตัวเซลูชานี่จ้าบีนัวก็รอยาจ้าลีดีฮะตัวอยู่ชูดากูช่องจีมาตีนี่ละจ้าเอ็มมาก็อยู่จ้าลีดีช่องจีเย็นเลยนัวก็ตามมาเลยจงจีจังเปียบีแต่ช้าเมงลีดีก็เลยนัวส่วนยงจีจังเปียบีเลยนัวก็เสพูนี่แค่บีแม่ยันนี่เราจะเอาดอกเป็นสารุขอเรนตั้งไงนะดูเดมอนสเตอร์กังบอลาบีชิบูซันก็มีเงาในมันเพียงหลังอุติจังเปียบีเลยแต่ช้าตัวเด็กก็เป็นแม่ในยิบเชิดจ้าเป็นสารเปียดากูช่องบีเพียงหลังเอา
ကိုရောက်တော့မန်နေဂျာကမိန်းလေးတွေကိုအခြေပူဆန်းတဲ့အရှင်ဝင်ဖို့ပြောပြီးယောက်ျားလေးတွေကလည်းသူတို့လုံးဝမချောင်ကြည့်ဘူးဆိုပြီးခတိပေးလိုက်တယ်။အဲ့ဒါကအလိညာဖြစ်ပြီးဖွန်လီဦးဆောင်ရောက်ကြလေးအဖွဲ့ကမျက်နှာတွေအုပ်ပြီးမိန်းလေးတွေကိုချောင်ကြည့်ဖို့ပြင်ဆင်ကနိုဝါကိုသူတို့နဲ့ပူပေါင်းဖို့ဖိတ်ခေါ်တယ်။နိုဝါကညင်းတာကြောင့်သူတို့လည်းနိုဝါကိုသစ္စာဖောက်ဆိုပြီးလိုက်ဖမ်းကြတယ်။နိုဝါလည်းထွက်ပြေးနေရင်သူတို့တွေကိုတားဆီးနိုင်မဲ့နီးလန်းကိုစဉ်းစားနေခဲ့တယ်။အဲ့လိုထွက်ပြေးနေတဲ့လမ်းမှာအယ်နာနဲ့ဆုံပြီးသူတို့နှစ်ယောက်ပေါင်းယောက်ျားလေးတွေကိုတားတယ်။အကုန်လုံးကိုအမှောက်သိပ်ပြီးသွားတဲ့နောက်မှာဖွန်လီကသူ့ရဲ့မျက်နှာဖုံးကိုချက်ပြီးသူဝယ်ထားတဲ့ပါဝါအက်စေးတွေကိုတောက်လိုက်ပြီးနိုဝါတို့ကိုချတယ်။နိုဝါလည်းတော်လေးခံလိုက်ရပြီးသူ့မှာရှိတဲ့စွမ်းအားတွေကိုတုံးကဖွန်လီကိုအလဲထိုးလိုက်ပြီးသူနိုင်သွားပြီလို့ထင်တဲ့အချိန်မှာမေးချင်အောင်ဆောင်နေတဲ့ကန့်လို့ခေါ်တဲ့ကောင်လေးကသူ့ရဲ့ရဲဘော်တွေအတွက်ပါဝါကြည့်ပေးခဲ့မယ်လို့ပြောပြီးမိန်းလေးရချိုးခန့်ဘက်ကိုပြေးသွားတယ်။နိုဝါလည်းကန့်နောက်ကိုအမြန်ပြေးလိုက်ကသူ့ရဲ့အသက်စွမ်းအင်အလုံးဒီပါကိုတုံးပြီးကန့်ကိုနှိမ့်အောင်လုပ်လိုက်ပြီးမဲ့သူတို့နှစ်ယောက်လည်းအချိန်လွန်ပြီးမိန်းလေးရချိုးခန့်ထဲကိုဝင်သွားတယ်။မိန်းလေးတွေကအယ်နာရဲ့သတိပေးမှုကြောင့်ရှင်မချိုးသေးတာကိုမြင်ပြီးနိုဝါလည်းစိတ်ချကမိလဲသွားခဲ့တယ်။နိုဝါပြန်သတိရလာတော့မျက်လုံးအစည်းခန့်ထားရပြီးဘယ်ရောက်နေလဲဆိုတာကိုစဉ်းစားနေတော့အယ်နာကနိုဝါဟာယောက်ျားလေးတွေကိုကူပြီးတားပြေးခဲ့တာကြောင့်ဆုချတဲ့အနေနဲ့မိန်းလေးတွေနဲ့ရေတူတူချိုးပေးတာဖြစ်ကြောင်းပြောပြတယ်။မိန်းလေးတွေကလည်းနိုဝါကိုအတန်ပေးလိုက်ပြီးအမကလည်းနိုဝါရဲ့အသက်စွမ်းအင်နေပြန်တက်ဖို့အတွက်သူ့ရဲ့ရှင်ပန်းနဲ့နိုဝါမျက်နှာကိုပုတ်တက်ပေးနေခဲ့တယ်။အဲ့မှာအယ်နာကလည်းသူ့ရဲ့ရှင်ပန်းနဲ့နိုဝါကိုပြန်ပုတ်တက်ပေးခဲ့ပြီးဂျန်နမိန်းလေးတွေကတော့သူတို့၃ယောက်ကိုကြည့်ကအားကျနေခဲ့တယ်။အညထဲမှာပဲနိုဝါရဲ့အသက်စွမ်းအားကအရှင်ကထက်ကိုနဲ့ဆက်လောက်ရရှိခဲ့တယ်။အစုံနှစ်ကြည့်ရှုပေးခဲ့ကြလို့တကယ်ကျွန်တော်အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်။